အားလုံးမင်္ဂလာပါ။ဒါကြောင့်ဒီနေ့ကတော့လောက်ဆိုးလို conversation 90ကိုရောက်ပါပြီ။အဲ့တော့ဒီမှာကသူကစွတ်တာသွားဝင်မယ်ပေါ့နော်။အရင်သင်္ကန်းစားမှာကဒီမှာကျတော့စွတ်တာဆိုင်ရောက်တော့ဆန်းပြီးတော့မှဝတ်ကြည့်မယ်ပေါ့။ဒါဈေးရောက်တဲ့သူနဲ့ပြောမယ်။စကားလေးပေါ့နော်။အဲ့တော့ကြည့်ကြည့်ရအောင်။小姐，我看看那件毛衣。小姐，ဆိုတာကျတော့သူကmiss ပေါ့နော် miss ဒီမှာကျတော့အမရေးလို့ခေါ်တာပေါ့သူစီမှာဆိုလို့ရှိရင်တော့အမတော့ညီမတော့ခေါ်တာပေါ့နော်သူတို့စီမှာကျတော့ရှောင်းကြီးလို့ခေါ်တာနော်ရှောင်းကြီးဝါခန့်ခန့်ဝါဆိုကျွန်တော်ခန့်ခန့်ဆိုကြည့်ကျင်တယ်နော်ကြည့်လို့ရမလားလို့မေးတော့တော့မအောင်မထည့်ထားအောင်နော်အဲ့တော့မထည့်လဲမေးတာပေါ့နော်ဝါခန့်ခန့်အာကျွန်တော်ကြည့်ကြည့်မယ်အနှားချက်မောင်ကြီးနှားချက်ဆိုဟိုးနော်နှားဆိုဟိုးကြံ့ဆိုတထည်ပေါ့နော်နှားချက်မောင်ကြီးအာဟိုးအင်ကြီးလေးနော်ဟိုးဆွဲတာလေးဆိုတာအင်ကြီးလေးကြည့်လို့ရမလားလို့ပြောတာဟုတ်မလားရှောင်းကြီးဝါခန့်ခန့်အနှချက်မောင်ကြီးအမကြီးကျွန်တော်ဟိုဆိုတာအင်ကြီးလေးကြည့်လို့ရမလားတဲ့အဲ့တော့ဟောင်းအဲရတယ်ရတယ်လို့ပြောတာနော်ဟောင်းရပါရင်အဲ့တော့ပြပေးလိုက်ရောပြပေးလိုက်တော့ तू ကမင်းမယ်နော်ဝါခဲကြီးရှိရှိမဝါခဲကြီးမဆိုရလားရှိရှိသာဆန်းလို့ရလားနော်ဆန်းလို့ရလားအင်ကြီးဆိုဘယ်လိုပြောမလဲဆန်းပြီးတော့ဝတ်ကြည့်မယ်ဘောနော်အဲ့တော့ဝါခဲကြီးရှိရှိမကျွန်တော်ဆန်းဝတ်လို့ရလားတဲ့အရာရဲ့နင်ဆွေရှာပါနင်စွာကြသူကဒီဈေးဝယ်တဲ့သူကိုပြောတာပေါ့နော်နင်စွာကလူချင်းမင်းပေါ့နော်ဆွေရှာမဆွေရှာပါဆွေသာဆန်းပြီးတော့မှဝကြည့်လို့ရရီရှာသွားခဏပေါ့နော်ဆွေရှာတော့ဆန်းဝကြည့်လို့ရရဲလို့ပြောတာနော်နင်ဆွေရှာပါမင်းဆန်းဝကြည့်ပါလူချင်းမင်းဆန်းဝကြည့်ပါလို့ပြောတာဟုတ်ပြီနော်နောက်တစ်ခုကြည့်ကြံထိုက်သွန်းလားကြည့်ကြံဒီတထဲရပေါ့နော်ထိုက်သွန်းလားသွန်းစွာတူတာเนาะထိုက်သွန်းလားအရန်တူလုံးနေကြည်ကြံထိုက်သွန်းလားဒါအရန်တူလုံးနေတဲ့အဲ့တော့နင်းလူကြီးမင်းကရှိရှိစမ်းကြည့်ပါနှာကျန်ဒါဆိုဟိုတထဲကိုစမ်းဝဲကြည့်ပါလို့ပြောတာเนาะဒီကအောက်ကမြန်ပူသွားတာเนาะမာဝါဒါလေးကဟုတ်ပြီเนาะမာထဲလိုက်လို့စားရရင်မာဝါလို့เนาะနင်းရှိရှိနှာကျန်နင်းရှိရှိနှာကျန်လူကြီးမင်းဟိုတထဲကိုစမ်းဝဲကြည့်ပါလို့ပြောတာဘာလို့လဲတထဲကကြဲကြဲထိုက်သွန်းလားဆိုတော့နှာချက်ဟိုတထဲကိုစမ်းပြီးတော့မှဝကြည့်တဲ့နော်အဲ့တော့ဟောင်းโอเคเนาะ我再试一下我再比如再改ဒီနေရာမှာလေးလောက်ဆိုဒါကလည်းမှားတာပဲဒီလားဒီကြိုက်မဟုတ်ဘူးเนาะဒီကြိုက်မဟုတ်ဘူးเนาะဟိုလိုမျိုးကြိုက်ကြံ့ရဲ့ကြိုက်เนาะဒီကြိုက်မဟုတ်ဘူးเนาะဒါဆ ਾਇ ရရင်းနဲ့ဒီလိုဖြစ်သွားလို့เนาะ我再试一下เนาะထပ်ဝကြည့်မယ်ကြိုက်ဆိုထပ်ပြီးတော့ပေါ့နော်ရှိရှာစမ်းကြည့်မယ်စမ်းဝကြည့်မယ်လို့ပြောတာဝကြိုက်ရှိရှာတော့ထပ်ဝကြည့်ပါမယ်တဲ့ကြဲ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 ဒီတထဲကဘူတာမကြည့်ဘူးเนาะကြဲကြဲဘူတာရေပူဆောင်ဒီတထဲကဘူတာမကြည့်ဘူးရေပူဆောင်ဒီလည်းမသိဘူးဘူတာရေပူဆောင်ကြည့်လို့မကြည့်ဘူးဒီလည်းမသိဘူးဒီတထဲကအနေတော်ပဲပေါ့နော်ကြဲကြဲဘူတာရေပူဆောင်မကြည့်ဘူးမသိဘူးတဲ့အဲ့တော့ကဟောင်းကြည့်လားဟောင်းကြည့်လားအရန်ကောင်းနေဟောင်းကြည့်လားအရန်ကောင်းနေဝါကြုံမိုင်းကြဲ့ကြဲ့တနော်ဒီတထဲကိုဝယ်မင်းတဲ့ဝါကြုံမိုင်းကြဲ့ကြဲ့တနော်ဒီတထဲဝယ်ပါမင်းနိုင်နော်အဲ့တော့ဒါလေးကိုဖတ်ကြည့်ရအောင်နော်小姐我看看那件毛衣小姐，我看看那件毛衣。好，好，我可以试试吗？我可以试试吗？您试一下吧。您试一下吧。这件太短了。这件太短了。您试试那件，您试试那件，来呢，好，那就讲解啊。好，我再试一下。好，我再试一下。这件不大也不小，这件不大也不小，好极了，我就买这件。好极了。我就买借鉴。来呢，啊，啥呢？别分别没，来拿糖呢。小姐，
我看看那件毛衣。好。我可以试试吗？你试一下吧，这件太短了。你试试那件。好，我再试一下。这件不大也不少，好极了，我就买这件。来呢。Hello, so ini dengan tangga di conversation 90 Bibabi. Nota sedap bau jantinya. Alonggo, jadi teman-teman, sisi tajah, syasuk kerja, jayong.